อูซิกูอะลูโหยินจิมูอ่ะช้างอูซิอะชีงาบีวนมาตะเกะตาวนทุซวยอะซูอะสิตีบีดาปฐมวาชิมาเออพี่ตุ้มมีมันเนี่ยมาเดียวเพียงแม้แต่ในริกาสิล่ะเออไอ้กูรู้ตอนนี้เขาเด็กเสียมาไอ้ลูกล้านนี่ชี้ไอ้ยินดีล้านนี่ไอ้ตีตอนช่วงอยู่ background ผิวทางล้านนี่ชี้ไอ้ยินว่าอะไรยินดีล้านใจด้วยนะตัวไอ้นั่นมาอเมย์เองสุดสาวใส่เนี่ยชี้มาเป็นไอ้นั่นมาเว้ยกูคีย์บอร์ดที่นายเมียตัวเองเนี่ยชี้ตัวเราในเมียสุดเราเด็กแก่พี่ว่าตาเด็กแก่ลงว่าเปียโนเด็กแก่ expert ตัวเองเนี่ยชี้ไอ้มาตั้งยังยินสาวใส่เนี่ยชี้กูรู้ตั้งมาตัวเลยไอ้รองဒီကောင်အဲ့မှာမတရားရှိမယ်ဒီကောင်မေးကြည့်ပြီမေးဖူးတယ်နောက်ညီငယ်ဆိုတာတယောက်ရှိရတယ်သိလားတောင်ကြီးကတချင်းတချင်းဆိုတဲ့ညီငယ်အေး तू ကလည်းပြောပြတယ်ဒီကောင်ကအမတရားဒီလမ်းနဲ့အဲ့ဖြိုးပြဲကညီငယ်လမ်းဒီလမ်းနဲ့အဲ့လိုမျိုးပေါ့နော် तू အမတရားရှိမယ်အကူကဖြင်းပြလို့ရှိရင်အတတော့ကြီးရောဒေတာဆိုရင်ဒေတာဆိုရတော့ကြီးရယ်အကူကလည်းအဲ့လိုမျိုးအဖြူရတဲ့ဘလော့ရောင်းမိုးကောင်ကညီငယ်လမ်းနောက်လေတိုက်တဲ့အခါတောင်ကြီးမျိုးနေတဲ့အခါဆိုတောင်ကြီးမျိုးအပေါ်စီကဖမ်းကြည့်သလိုပဲလေ तू အဲ့လိုရေးတာချင်းတပုတ်ပဲနေနေလမ်းနဲ့များသောအဖြစ်အမတ်တရတော့မဟုတ်ပါဘူး तू အဲ့လိုမျိုးဒါပေမဲ့အဲ့ခေတ်မှာဆန်းတယ်အဲ့လိုတခြင်းက90ရင်းနဲ့တွက်ကြည့်လေ98မှာအဲ့လို rhythm နဲ့အဲ့လိုတခြင်းပြီးလာမှာဆန်းတယ်ကိုယ်ကဒါဒုတိယတစ်ခေါက်ဆိုပါပေါက်သွားတာအဲ့တော့သူ့ရဲ့သူ့ရဲ့ဟိုသူ့ရဲ့အနုပညာပါရမီပေါ့နော်အဲ့တော့အမတ်တရတော့မဟုတ်ပါဘူးတရားတဲ့အမတ်တရလည်းဆိုအဲ့တောင်ကြီးအဲ့ပေါ်တဲ့အစင်းအကွေ့အမလန်လေးရှေ့မြင်နေတာတော့တောင်ကြီးတောင်ချုံ background တွေအရာမြင်နေလားအဖြူပြောပြချက်အဖြူနဲ့ညီငယ်ပြောပြချက်အရာအရာတွေမြင်နေလားအချင်းနေဖြစ်လာတာအချောင်းရတော့သူပူတိမောအာတီကတော့ပထမဟာအစစ်တင်နေတီးတာလေအိုးစီအစစ်နေတီးတာလေမဖမ်းဘူးတွေဒီမှာအိုးစစ်ကိုအဲ့လိုဟိုရင်ကျိမှုကရှမ်းအိုးစီအရှိငှားပြီးဝင်မှာတကယ်အတောင်းထူးဆိုရအဆိုးတော့အစစ်တီးပြီးတာปรมาปรมาวาชิมาอะไรมาเตียโอ้นีลาโอ้เมซองเนยาโอ้ชีดาเลยาแกจาวีนีลาฮาร์โมนีเลกูอกูกูดีคุยอ่ะกูเปลี่ยนไล่ตาป้อตรอตะชิ้นเนี่ยๆซ้านเนี่ยอะมาดิกราฟเนี่ยแท้တော့ไม่เอาဒရမ်ထဲကိုလည်းအုံတော့ကမစဉ်းစားမိဘူးအဲ့တော့ဒီဒုတိယ version ရောက်မှပြည့်စုံမှသေးလုံးမှပဲပြည့်စုံမှသေးလုံးမှပဲဒရမ်ထဲပြီးတီးတာ pattern ထဲပြီးတီးရအောင်အရင်တော့ကတော့ဂျူရပဲ rhythm နဲ့ chorus ကအဲ့လိုရှမ်းအိုးစီအရှိယူရင်ကြီးမှုအဲ့ဟိုရင်ကြီးမှုအဖွဲ့ကငားပြီးတော့အိုးစစ်နံပါတ်ကင်တာပဲဒါတွေအမှတ်တရတယ် producer ကောင်းလို့ညီလေးကိုတော့ဟိုနာမည်မကြီးပြီမဲ့တချင်းအမှတ်တရကြံခဲ့တာအများကြီးဒီ camera ညတော့ဆိုလဲချွန်းချွန်းသောမိတ်ဆွေများသူဒါပရိုဒ ్యూ ဆာကောင်းလို့မေးဘာလို့ချင်လဲတငယ်ချင်းပရိုဒ ్యూ ဆာဒါလို့ချင်နေရအောင်လုပ်ပြီဒါအမှုပညာကြံတယ်လေဒါပေါ့ဒါဒီလူမျိုးဟိုခွင့်ရတော့ဟိုကြုံရကြိုင်နေတတ်တယ်ဆိုရင်တော့ပရိသတ်ကြီးတွေက like and share လုပ်ပြီး YouTube channel မှာလည်း subscribe လုပ်ပြီးအားပေးခဲ့ကြပါဦးเนาะပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်